الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وإذا سألك عبادي عني فإني قريب أجيب دعوة الداع إذا دعاني فليستجيبوا لي وليؤمنوا بي لعلهم يرشدون صدق الله العظيم أسين ليزا تا إسلام تادنا وين تادنا ميسوي تاجي نينو قونو كمنا الله يا رحمت غيورا نونا تنورو لريغو الله شميعا ဝါလုံး၂၀ကိုစောင့်ခွင့်ရတက်တန်းတစ်ခုကိုအလားရှင်ပြီးခဲ့ရိုဇာအလုံး၂၀အထိမှာဣဘာဒတ်လုံးနဲ့တော်ဖီကိုအလားချင်းမြင်လာမဲ့ဂျန်နဲ့၁၀လုံးကိုလည်းအလားရှင်ပြည်ပြည်ဝဝနဲ့ရိုဇာနဲ့အမလ်ဣဘာဒတ်ကိုလုံးနဲ့တော်ဖီကအလားရှင်ချင်းမြင်ပေးသနာတော်မူပါစေပြီးခဲ့တဲ့ရက်၂၀မှာလည်းရိုဇာနဲ့အမလီဘာဒတ်ဒီအားလုံးကိုလည်းအလ္လာဟ်ရှင်အမှားများပိုင်အမှားများကိုအမှန်နဲ့ပြုပြင်ပေးပြီးတော့မှကျွန်တော်တို့ရဲ့ရိုဇာနဲ့အမလီဘာဒတ်ကိုအလ္လာဟ်ရှင်မမေ့အသနာတော်နဲ့လက်ခံကဘူးပြုပေးသနာတော်မူပါမုစလမန်တွေအားလုံးရဲ့ရည်ရွယ်ချက်မုစလမန်တွေအားလုံးရဲ့ခံစားနေရတဲ့ခံစားချက်တွေကိုအလ္လာဟ်ရှင်လွယ်ကူမှုပေးသနာတော်မူပါအချို့ချို့မုစလင်တွေရမဇန်လရမှာကယာမတ်တဖွဲ့ယင်တဲ့မှာခံစားနေရပါလေမိသားစုတွေကမှာကယာမတ်တဖွဲ့မျက်ရည်ဆက်လက်နဲ့ခံစားနေရတဲ့အဖြစ်မျိုးတွေရှိနေပါလေယာလာရှင်ဤကဲ့သို့သောသူများမိသားစုတွေရဲ့အခက်အခဲကိုလည်းအလ္လာဟ်ရှင်မိမိရဲ့ရဟမတ်တော်နဲ့တမန်တော်မြတ်မုဟမ္မဒ်ရာဆူလ္လာဆလ္လာလာဟူအလัยဟိဝဆလမ်ကိုအကြောင်းခံပြီးလမ်းမြရမဇန်ကိုအကြောင်းခံပြီးရိုဇာကိုအကြောင်းခံပြီးတရာဗီကိုအကြောင်းခံပြီးတော့မှယာလာရှင်အဲ့ဒီသူတွေရဲ့အခက်အခဲကိုအလ္လာဟ်ရှင်အမြန်ဆုံးလွယ်ကူမှုပြုပေးသနာတော်မူပါလူချင်းမဲပေါင်းလို့ခင်ဗျာဒီနေ့ဟာရိုဇာအလုံး20ဆိုတော့ဒီနေ့မဂရစ်အာဇမ်မပေးခင်အတွင်းအစ်တကာဝင်ရမယ်ပုံကိုယ်ဒီအတွက်အမတမအရေးကြီးတဲ့အချိန်ဖြစ်တယ်အဲ့တော့အစ်တကာကလည်းအစ်တကာရဲ့ပုံစံအတိုင်းနေထိုင်ဖို့လည်းလိုတယ်ဘာဖြစ်လို့လဲအစ်တကာထိုင်တဲ့ပုံကိုယ်ကိုအလောင်းရှင်များကအမတမကြီးမားတဲ့ချင်းမြင့်မှုတွေကိုပြီးမှဖြစ်အဲကြောင့်မလို့ကျောင်းသားတွေကစာဖတ်တယ်တစ်နှစ်ပါလုံးတနည်းပြည့်ဝရင်မလုပ်ရလဲဆိုတော့စာမေးပွဲဖြေရတယ်အဲ့ဒီအချိန်မှာတနည်းပတ်လုံးကြိုးစားထားတဲ့သူကစာမေးပွဲအနာကမှသူဟာစာကျက်เสียအထူးမလို့တော့သူပုံမှန်စာကျက်နေကြအဲ့တော့တချို့ကရှိတယ်စာမေးပွဲမလာခင်၄၅ရက်၁၀ရက်တပတ်အလိုကြတော့ပန်ဝင်းကျင်ကအတန်မခံနိုင်ဘူးသူရဲ့အသံဒီလိုအော်အော်ပြီးစာကျက်မယ်ပါဝင်ခြင်းညာအိတ်တဲ့အချိန်မှာအချိန်မတော်လဲသူထအော်နေတယ်။ဒါမှတော့ပြောလို့မရဘူး။ဟောစံမေးဖို့အတွက်စာချက်ဟာတီးခံပေးရ။အဲ့လောက်ထိအော်တာဘယ်အချိန်မှာလဲစံမေးဖို့မဖြေခင်တပတ်ဆယ်ရက်အလိုမှာတကယ်စာချက်တဲ့သူကမလိုလူလဲ။ကျောင်းစားဖွင့်တဲ့အချိန်သင်ခန်းစာစတဲ့အချိန်ကနေပြီးတော့မှသူကစာချက်တာတစ်နှစ်ပတ်လုံးတနည်းပလုံးစာချက်တဲ့စာမူဝဖြေကနေသူ့အတွက်ကလွယ်ကူပါအဲ့တော့စာမူဝဖြေပြီးတော့မှကျောင်းပြန်ဖွင့်မဲ့အချိန်မှာဘယ်သူပဲဖြစ်ဖြစ်မဟုတ်လားနံပါတ်၁အဆင့်ဟာလိုချင်တယ်အဲ့တော့နံပါတ်၁အဆင့်နံပါတ်၁အဆင့်ရဖို့အတွက်ဟာကျောင်းသားတိုင်းကစူးစားတဲ့သူတိုင်းကဖြစ်ခဲ့ဖြစ်တဲ့ရစေခြင်းနဲ့ရယူခြင်းအဲ့တော့ပထမဆုံးရယူခြင်းတော့ဘာဖြစ်လဲဆိုတော့
तू ये तन्ने पालो है चूजा ठारे चूजा मुगो तू आ दिसु या ले बिसे तू आ चूजा या जो नदवान अब चनो इतिकाफ ठाइने दूगा ले अगु सामे हुआ गा सा तागा तन्ने मुग से ये अरे सामे हुआ रे मा हरा संता मुरेशी है सिसे मुरेशी अरे कोगा बालो आमले हरा टी इतिकाफ ये उबरे नी अटाई हो को वा इतिकाफ ठाया इतिकाफ ठाई नहीं रहे अच्छे मा हरा मिम्मी है इतिकाफ रहा इतिकाफ ने टू दुआ भी सुन ऐ लो लू वो अल्लाह शिम्या का हश नचे ने उमरा नचे लू ने ने तौफिक ऐ लो ऐ ये चीज सवाब वो अल्लाह से चीज में तब वो आप आया दीपो को हा हश नचे लू भी दुआ भी उमरा नचे लू भी दुआ अम टमा ची मारे सवा अरो रमजान मा शीर बरकत रमजानिय रोजाय बरकत रमजानिय इबादत ये बरकत रमजानिय फजीलत ही काले नी को न्या को सक्का डाइमा टी हला इबादत थमा इतिकाफ तमा अटव सक्का डाइम सक्का डाइमा सवाब दिया ये मन भाभी लोले तू अल्लाह ही नौरे मा दुनिया रे मा तू मशीर हो दुनिया ये हला लोका रे मा चनोरु रोजा जारी बजी हला चनोरु उमान्या से रिसारे हला निया लोग ले रे रोजा भी तो आवी मैंने मोले ने चनोरु अल्लाह द्वार इतने कब दमागा अरे लोग तू बनाओ तू ऐ बियाने मत हो तू ऐ ना मत आओ तू महिमा ने ले तू मटुया तू ताजमी ने ले तू मटुया तू का सिर्फ तीता अल्लाह ही नो मावे से ये तेरी तू अल्लाह ने तू ही सोमु तो आने अल्लाह ने तू ही सोमु तो आने रे पोगोटिया तू ये अमल इबादत का बेलो हालत म्यो मावे फिर निभा तब वो बाले दी से ये सलो ने न्या ए ने दी हालत मावे फिर निभा दे नो जा ने दी अच्छे ने मावे फिर निभा दे तो लोग ले नहीं रहे अच्छे नहीं बाबे फिर नहीं बाजे मी नहीं रहे अच्छे नहीं बाबे फिर नहीं बाजे तो मो इत्तेकाब का नहीं बिरो माँ तू आ वुजू पिया लो वुजू तो आलो रे अरे शाउटे छीलन डाइन आलो वा इत्तेकाब ये बाउं अटुए ना मशीन इत्तेकाब ये सवाब रे हुई यान सक्कन डाइन हला दी लग टाइगा तच्छ तो आने तस्क अमल लो अमल इबादत है सवाब दी इतिकाब ठाइने मिस होएगा अपी हुआ याशी नहीं मांचे टाइम में बाले अगुना लो सीमिये सीका ने अटु इतिकाब को इतिकाब या पंजरा ने ठाइन डबल उमा ठावरो इतिकाब ठाइने रे मिस हो दिया होगा उमा पली रीमा सोए हरा अगुलो चेनी म्योरो तैयालो पे ठाइन ठाइन मेलो ठेना वो यहाँ तो आपसे मौजे निवारी ठाइन डर भाभी लो लेते रहो अपनी नूसर और टेबल ठहरा मैं ले जाओ ना तो कुआं हरा नायो नायो सुबिरो ले नीरो में आओ अरे नायो तो ये ऑप्शन है ले प्योरो में आओ मतलब जगरागा प्योरो में आओ बस अगुआ जगरागा ईमान से बो मावे मियां तो आपसे का जगरा लाने दूजे में ना आलू ले चार है तीन मावा ना अरे चलो रो ईमान से नहीं आ तीलो अखे खेरी ने जहरगा नहीं बिरो माँ चनोरू ये हला माहौल माँ अकोलों जगरारी बलारी मुसीबते फितनारे फसाद भी म्यूज़ों का चनोरू को वहीं बिरो माँ अरे अखेरिया ने चनोरू वा अल्लाह या इबादत को लोग नहीं आ हला तीने इस्लामीय हला नहीं आ माँ सोए अम्याई लोग लड़ चनोरू वा तेजी छा जाने सीस ने हला आलो टखर ठेन दिन तेज दिन है चनो रुआ लो आ चनो रुआ बाउंचोलू ले में आ छोलू ले में आ बाउंचोलू ले में आओ छोलू ले में आ नन्ने ली मछोला ही ने बा ईमान से ने दरी ठा जा छेलाने मा दरी ठा भी शो जा भाभी लो ले तो शैतान का म्यादो आप ये ईमान से ने गोवा दीगा तो आ हला जान नाम याव को उठवा तू आप लोग सोने ना ऐरो
ကျွန်တော်တို့ကဒီရှိုက်တန်ရဲ့ယံကနေကင်းဖို့အတွက်ဟဟလားသူ့ရဲ့ဟဟလားဒီအဖျားမောက်ကနေကျွန်တော်တို့ကလုကင်းဖို့အတွက်ကျွန်တော်တို့ကလည်းအဖျားမောက်ကနေလုကင်းရတားတာအမိတ်ကနေလည်းလုကင်းရမတရားမှုကျွန်တော်စီမှာလုံးဝမရှိရဟုတ်မှာဟဟလားအဲ့တော့ကျွန်တော်တို့ကိုလည်းနိုင်ငံလောကနေပြီးတော့မှဟဟလားအားလုံးအတွက်တပြေးညီသတ်မှတ်ထားတဲ့ဥပဒေပြီးထားတဲ့ပုံစံအတိုင်းကျွန်တော်တို့ကလည်းရှောက်လိုင်းရအဲ့တော့အင်းတက္ကထိုင်တာနဲ့ပတ်သက်ပြီးတော့ပဲကျွန်တော်ပြန်ပြောပြတော့မှာအင်းတက္ကထိုင်တဲ့မိတ်ဆွေဟာမိမိရဲ့အင်းတက္ကအတွင်းရနေပြီးတော့မှာဥမထားပါတော့ဟာလားအခုဒီနေ့ညစထိုင်ဒီနေ့ရိုစာအလုံး20ဖြစ်တယ်ဒီနေ့စထိုင်အော်စထိုင်တော့မှအချိန်မှာ तू ကမထိုင်နေမှာရေတွေပဲအိမ်ရနေကောင်းကောင်းချိုးတယ်ချိုးပြီးတော့မှာဟလာသူကအနည်းဆုံးအဆက်အတွင်းနဲ့မှသူ့ရဲ့ဟလာဒီဟိုလူရဝိဆတွေပေါ့နော်အဝိဆပါညာလုံးပြီးဟလာလိုအပ်တဲ့အချက်လက်တွေကိုသူကယူလိုက်ဟိုမှာသွားတိုက်မှဆိုရင်သွားတိုက်စီတွေဘာတွေညာတွေဆွတ်ပြတွေဘာအကုန်လုံးယူလိုက်အဲ့လိုဆယ်ရဲ့အတွင်းနဲ့မှနောက်တတ်မှားစရာမလူလောက်အောင်တတ်နိုင်ရင်အဲ့လိုအစစ်တဲ့ကိုယ့်ရဲ့ဟလာအစ်တကားပြအတွင်းလာမှာအဲ့ဒီပစ္စည်းတွေကိုထည့်တာအဲ့တော့မိသားစုကအကောကအင်ဂျင်နှစ်ထည်လောက်ဝယ်ထားတာမှာအပြည့်ကမိသားစုဘက်ကလာမင်းပလီတဲ့ဝင်လာမင်းဟလာဝင်လာတဲ့လူကဟလာဝူစုရှိလားမရှိလားမသိဒါပေမဲ့ဝူစုမရှိလို့ဝင်လာလို့တော့ရနာပတ်မဟုတ်ရင်တော့ဒါမှမဟုတ်ပလီတဲ့ဝင်မှဆိုရင်အကောင်းဆုံးကဝူစုရဲ့ဟာလက်နဲ့ဝင်လာတာပို့ပေါ့အဲ့တော့ဒီစီစနစ်တွေကိုအပြင်ကလူကသိသိမှာမဟုတ်ဘူးအဲ့တော့ကိုကဘာလို့ရမလဲအပြင်မိသားစုနဲ့သွားရေးလာရေးမှာအဆက်အသွယ်မဖြစ်နိုင်တတ်နိုင်မဖြစ်အောင်မိမိရဲ့လိုအပ်ချက်ပစ္စည်းကိုအားလုံးကိုအစ်တကပ်သမားကဒီနေ့တွေကအပေါ်လို့အစီအစဉ်လုပ်ပြီးတော့မှဟဲ့လားထည့်ထားတာအဲ့တော့မနေ့ဟိုညစထိုင်ပြီးဆိုတာနဲ့ပလီတဲ့ကိုအစ်တကပ်ပြုမဲ့ပုဂ္ဂိုလ်ကစပြီးတော့ပလီတဲ့ဝင်တာနဲ့ဥပမာအဖြစ်သူအဆယ်ကိုဝင်တယ်ဒါမှမဟုတ်မကရဲအဆာဟလာပြီးတဲ့အချိန်မှာဝင်တယ်ဒါမှမဟုတ်မကရဲနဲ့အဆရဲဂျားရမှာသူကအစ်တကအခါနဲ့ဝင်တော့ဟုတ်ပြီအစ်တကအခါနဲ့ဝင်တော့မရှိဘူးအဲ့ဒီအချိန်မှာပလီတဲ့ကိုစဝင်မဲ့အချိန်မှာသူဘာလို့ရမလဲနီယက်လောက်နီယက်လောက်အခုကျွန်တော်တို့များသောအားဖြင့်ကပလီတဲ့ဝင်ပါဆိုလေပလီဝင်တဲ့သူအလ္လာဟုမဖတာလီအဘဝဘရဟမတ်အဲ့တော့အဲ့ဒီဒုအဆူအဲ့တော့အစ်တကပ်သမားလားအဲ့ဒီဒုအအရင်ဆိုကအလ္လာဟုမဖတာလီအဘဝဘရဟမတ်ပြီးနဝိုင်းသွန်ဆွန်နတုလ်အစ်တကပ်အဲ့ဒီနီယတ်ကိုချီရအဲ့ဒီနီယတ်ကိုချီပြီးတော့သူအစ်တကပ်ပလီတော့ဝင်လိုက်ပြီဆိုရင်အစ်တကပ်သမားလေနီယချီလို့ရတယ်အေသိကမထိုင်တဲ့လူလည်းနမဇ်၅ချိန်လာဖတ်တဲ့သူတိုင်းလည်းအဲ့ဒီနီယနဲ့ဝင်လာဘာပဲဖြစ်ဖြစ်ဟောမှာအေသိကထိုင်တဲ့လူဒီပလီထဲမှာသူနဲ့ဟလာရှိနေတဲ့အချိန်မှာဟိုအေသိကကဘလောက်ဆော်ပါပြရလဲသူလည်းရဥမာထားပါတော့နမဇီတယောက်ကရမဇန်လမှာဟလာသူကဇောရဖတ်ဘူးလားဆယ်နှစ်နေဝယ်သူကပလီထဲကိုဝင်တယ်ဟလာသူဒူအာဆိုတဲ့အလ္လာဟုမဖတာလီအဘွာဘာရဟမတိပြီးတော့မှနဝိုင်းသူဟလာဆွန်နတုလ်အီတီကာဖ်ဆိုပြီးတော့မှဝင်လိုက်အဲ့တော့ဒီဇိုနမတ်ဖတ်တဲ့လူနဲ့ဒီအီတီကာဖ်ထိုင်နေတဲ့လူနဲ့ဆော့အတူတူရဆော့ချစ်တူဘတ်သူပလီယန်နေပြတ်ထွက်ပြီဆိုတာနဲ့သူအီတီကာဖ်ကဘိုနမဇီယာသူကိစ္စနဲ့သူနမတ်ဇိုရီဘိုင်ဆွန်နတီဘိုင်နဖီလီဘိုင်ကိုဖတ်ပေးပြီးတော့သူ့ရဲ့သူပြန်မဲ့အချိန်ပလီရထွက်ပြီဆိုရင်သူ့ရဲ့အစ်တကပ်ကပြတ်သွားပြီရပ်သွားတယ်။ဒါနဲ့အခုနအစ်တကပ်ထိုင်နေတဲ့ဆယ်ရက်ကအစ်တကပ်ထိုင်နေတဲ့မိတ်ဆွေကသူကဒီနေ့စဝင်တော့မယ်ဆိုတာနဲ့နဝိုင်းသူဆွန်နတ်တူလ်အစ်တကပ်ကျွန်တော်မျိုးသီးဟလာအစ်တကပ်ထိုင်ရနီယတ်ပြုပါ ਈ ဆိုရင်အဲ့ဒီနီယတ်ကသူ့အတွက်ကဆယ်ရက်နီယတ်တစ်ခုတည်းနဲ့ဆယ်ရက်တည်းတူအစ်တကရှိမရှိရှိတဲ့အတွက်အဲ့ဒီနီယက်အတိုင်းဆယ်ရက်တည်းရရှိမယ်စက္ကန့်တိုင်းရဟလာဖဇီလက်တွေကို
သူကရရှိမှာဖြစ်တယ်ဒါကြောင့်မလို့အလောရှင်များကအေတိကထိုင်တဲ့လူနဲ့ပတ်သက်ပြီးတော့မှဘာလဲဘာမိတ်ရှိလဲဆိုရင်တမန်တော်များကိုအလောရှင်များကအမိတ်ရှိအိုးတမန်တော်ရဲ့ငါအလာနဲ့ပတ်သက်ပြီးငါရဲ့ဘန္တာတွေအတင်ပြောပြလိုက်ပါဘလူလေဒီအာယတ်ကအေတိကတမန်နဲ့ပတ်သက်ပြီးတော့မိုင်းကရီဘူငါဟာအဲ့ဒီလူနဲ့အတူရှိတယ်ဟလာအဲသူနဲ့အတူရှိတဲ့အဖြစ်သူ့ရဲ့တောင်းဆိုမှုဟူသည်ကိုလည်းငါအလောရှိမတ်ကဟလာလက်ခံသဘောတူနေမှာဖြစ်တယ်သူ့ရဲ့ဒူအာတိုင်းကိုငါအလာရှင်လက်ခံနေမှာဖြစ်တယ်အဲ့တော့သူတော်စင်ပေါ့မြေခမဒါအလောရှိမတ်ရဲ့အမိန့်ဖြစ်တဲ့ကုရ်အန်ကျမ်းဖြစ်တယ်အလောရှိမတ်ကအလ္လာဟ်နဲ့ပြေးဖို့လာတဲ့အလ္လာဟ်အိမ်တော်ထဲကိုရောက်လာတဲ့အလ္လာဟ်အဲ့တဲ့အလ္လာဟ်ကအားလုံးတောင်းဝန်ယူလိုက်အတိကကိုဘက်ကပဲတာဝန်ကြည့်ဖို့လို့ကိုဘက်ကဘာတာဝန်ကြည့်ရမလဲအေသိကရဲ့စီမင်းစီကံနဲ့နေဖို့စီမင်းစီကံရဲ့ဟလာပုံစံပြတ်သွားမယ်ဆိုရင်အလားရဲ့ဧည့်သည်တော်အဖြစ်ကျွန်တော်ရှိမှာမဟုတ်ဘူးပြတ်သွားလိမ့်ဒါကြောင့်မလို့ရှရီယတ်တရားတော်အတွင်းမှာအေသိကရဲ့အချက်လက်အမိတ်ပညာချက်တွေရှိတယ်အဲ့ဒါကိုဟလာကိုကလိုက်နိုင်ရမယ်ဟလာအဲ့ဒီပုံမှာနေထိုင်ရမယ်အဲ့ဒီပုံမှာအေသိကဖြစ်နေရနော်အဲ့တော့ကျွန်တော်တို့ရဲ့အိတ်တကဘုအလ္လာဟ်ရှင်မြတ်ကအဲ့လိုအပြည့်အဝနဲ့ကျွန်တော်တို့ကဟလာစီမင်းစီကန်းနဲ့အညီထိုင်မယ်ပြုမယ်ဆိုရင်ကျွန်တော်ရဲ့အိတ်တကဘုအလ္လာဟ်ရှင်မြတ်ကအပြည့်အဝလက်ခံတော်ဒါကြောင့်မို့အိတ်တကထိုင်မယ်မိဆွေတွေကအဲ့လိုပဲမိမိရဲ့အိတ်တကပြအတွဲနာမှာရောက်သွားအပြင်းကားနေပြီးတော့မှတဦးတယောက်ကဟလာဘယ်အချိန်ပဲဖြစ်ဖြစ်ဟလာနေပဲဖြစ်ဖြစ်ညပဲဖြစ်ဖြစ်တရာပြီးပြီးပဲဖြစ်ဖြစ်ဟာကိုကလည်းအိတ်မပြောအေတိကပ်သမားကအိတ်မပြောအိတ်မပြောတော့ဟောအပြင်မှာပလီရက်မှာဥမာဇရဝန်တွေပါရှိတယ်ဟလာစည်ရီးတွေပါရှိတယ်ဟလာမော်စင်ရှင်းရှင်းမဲ့ဘောဘကတွေရှင်းရှင်းမဲ့ဒါမို့လည်းတာဝန်ကတယောက်တယောက်အိတ်တဲ့လူတွေပါရှင်းရှင်းသူကလည်းသူ့အခန်းနဲ့သူအိတ်တာအဲ့တော့အေတိကပ်ကမှလည်းဒီမှာပြင်းနေတယ်အိတ်မပြောဟိုလူကလည်းပြင်းနေတယ်အိတ်မပြောအေတိကပ်ကမှဘာလို့လဲအေတိကပ်တွေကထွက်လာတာပလီရဲ့ပဝံအတွင်းနဲ့မှအဲ့တော့ဟိုလူနဲ့ထိုင်ပြီးတော့မှဂပ်ပြိုင်မယ်စကားပြောမယ်ဆိုရင်ကျွန်တော်တို့အေတိကပ်ကအလကားပြတ်သွားအဲ့တော့အေတိကပ်ကမှဥပမာအဖြစ်ဆလိအရန်တောက်တာဂါမွေကွန်စာရိုဇာရဲ့ဟာလတ်မှာတော့သူကရိုဇာနဲ့ဆိုတော့ဘာမှပြဿနာတော့မရှိအခုမဂရစ်ပြီးသွားပြီစာဘူတော့ဘူအားလုံးလမ်းပွင့်သွားတယ်အဲ့တော့မဂရစ်ပြီးတဲ့နောက်ပိုင်းမှာဟလာအီတိကာမထိုင်တဲ့သူကိုန်သမားဆလိတ်သမားအကုန်ပွန်းစားမယ်ဆလိတ်တော့အဲ့တော့အီတိကာသမားကလည်းသူလည်းဟလာသွေးသားနဲ့လူတယောက်ဆိုတော့သူကွန်စားခြင်းရှိရင်ကွန်စားမယ်သူဆလိတ်တော့ခြင်းရှိရင်ဆလိတ်တော့ဒါပေမဲ့သူဘယ်လိုတော့အီတိကာရဲ့အတွင်းနဲ့မှာအခန်းနဲ့မှာတောင်းမှာသွားပြီးတော့လေပလီရက်မှာစားခြင်းတောက်ခြင်းလုံးဝလုပ်လို့မရအောင်ဟာရမ်ပဲအစ်တကပ်သမားဆိုအစ်တကပ်ပါပြပေါ့အဲ့တော့ဒီအစ်တကပ်သမားကမဂရီဘီဥမာသူကခွန်စားခြင်းလို့ဆိုရင်ဘာလို့မလဲကိုုံးကိုဟလာအစ်တကပ်ရဲ့အခန်းထဲကနေထွက်လိုက်တာနဲ့ကိုုံးအစင်စစ်ဖြစ်နေရမှာလားဖာဇိုဘဇာတမထဲလိုက်ထဲပြီးတော့မှသူနိယက်ကပါလေအစ်တင်ကြသွားမယ်ပိုင်ခနာသွားမယ်တခုတခုပေါ့ဘာသာဝါဖြည့်ပြီးွားပြီရေလည်းတအားတောက်လည်းပြီးနေရလည်းအယမ်းပူတော့ဟလာဟိုမဂရီနမတ်ကလည်းဖတ်လိုက်တော့ဒီမှာအစ်စစိုက်ကလည်းဖြစ်သွားပြီးတော့ရေကတအားတောက်ထားတော့စီးသွားခြင်းအဲ့ဒီအချိန်မှာခမရကွန်စတာရင်ကွန်ကိုပဇာလက်ထဲလိုက်အေးစလိတောက်တတ်တဲ့လူကကြတော့ဘာလို့ရမလဲအခုနကျွန်တော်တို့ပလီတဲ့ဝင်တဲ့အချိန်မှာဒူအာဆိုတာအလ္လာဟုမဖ်တာဟ်လီအဘဝဘရာဟမတီအရိယတကဝါရဲ့အပြင်ကိုခြေလန်းလှမ်းလိုက်ပြီဆိုရင်သူကဆလိတ်မီညိလို့ရတယ်အဲ့ဒီလူကဆလိတ်မီညိကွန်သမားလည်းကွန်ထက်ထက်ပြီးဘာလို့ရမလဲဖြည်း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 ချောင်းဖြည်းဖြည်းဆိုတာလည်းအရန်ကြီးလည်းမဖြည်းနဲ့အရန်မမြန်အရန်မဖြည်းအလောတော်လောက်ချောင်းဘယ်အထိကိုလဲဟလာသူအစ်တင်ကြသွားမယ်အိမ်သားအထိအဲ့တော့ဖ
ချီးပြီးရှောင်မဲ့ငင်းမြကုန်းကိုဝါမယ်ဆဲလေးကိုဖြည်းဖြည်းရှောင်မဲ့ဆဲလေးကိုမြန်မြန်ပွားအရင်လက်တကရဆဲလေးကိုကြိုက်လွန်းကြည့်လို့ဆိုပြီးတော့မှရှိုက်ပြီးတော့မှအသက်ထွက်မတက်တကရအဲ့လိုဖြွာပြီးတော့အသက်ထွက်သွားမှလည်းစိုးရင်ရတယ်အဲ့လိုကြီးလည်းမရှိုက်ပြလိုက်နဲ့နော်တော်ကြအေးတေကောက်ကထွက်သွားတာအကြောင်းမို့ဒုနီဟာကထွက်သွားလိမ့်အဲ့တော့သူတော်စင်ပေါင်းလို့ခင်ဗျအေးတေကောက်ထိုင်တဲ့မိတ်ဆွေတွေကိုဒါကအကောင်းဆုံးသောဟာလားသူ့ရဲ့ဟာလားကွန်စာကျင်းနဲ့စလိတ်တောက်ကျင်းလည်းဖြစ်သွားရအောင်ဟာဂျက်လည်းဖြစ်သွားတိတန်ဒီတိုင်းပဲစလိတ်တောက်ချင်တော့အပြင်ထွက်ပြီးသွားတောက်ပိုင်ဝင်မရှိတိတကွန်စားကြလို့ဆိုပြီးတော့အပြင်မှာသွားထိုင်ပြီးတော့မှအာရပါရကွန်ထိုင်စားနေလို့မရဘူးအဲ့တော့သူသွားခြင်းဘာလို့ရမလဲအကြောင်းကတခုရှိရအဲ့ဒီအကြောင်းကလည်းဘာလဲဟာချက်တဲ့အကြောင်းကဘာလို့အေတိကပြအတွင်းနာမှာအေတိကသမားရဲ့လူအပ်ချက်ဟာချက်မဖြစ်မနေဟာချက်ကိုအေတိကပြရဲ့ဘောင်အတွင်းနာမှာလက်ခံဥပဒေကလက်ခံအဲ့တော့အေတိကသမားကအကဲသူကောစားခြင်းနဲ့ဆလိတောက်ချင်ဆိုရင်သူဘာလုပ်အောင်လဲပလီရဲ့အပြင်ရောက်တာနဲ့သူဖက်ဟာလားမြန်မြန်စားမြန်မြန်တောက်ဖြည်းဖြည်းလျှောက်မြန်မြန်စားမြန်မြန်တောက်ဖြည်းဖြည်းလျှောက်မြန်မြန်စားမြန်မြန်တောက်ဖြည်းဖြည်းလျှောက်အိမ်သာနာရောက်ပြီဆိုရင်တောက်တဲ့ဆလိကိုပြစ်ပလိုက်မိတပ်ပလိုက်ရှိတဲ့ကွန်းကိုဖွေးထုတ်ပလိုက်ဖွေးထုတ်ပြီးတော့မှဟာလားအစ်တင်ညာတော့ဟလာဟိုဝါလဲပကနာသွားခြင်းသွားဟုတ်ပြီငခုလုံးပြီးွားပြီးွားပြီအိမ်သားကနေပြန်ထွက်ပြီဒါမဲ့သူအိမ်သားကနေပြီးတော့မှဝူစုလုတ်တဲ့နေရာနည်းနည်းခက်လန်းလန်းလေးရှိတယ်ဆိုဟလာသူကဆက်လေးတောက်ခြင်းလဲဆိုရင်အခုနတတ်ထားတဲ့ဆက်လေးကိုချက်ချင်းပြန်မင်းညပြန်တောက်ပြန်ရှိုက်မမြန်မြန်တောက်မမြန်မြန်ရှောက်ဟုတ်ဖြည်းဖြည်းလျှောက်မြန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 ်တောက်မြန်မြန်တောက်ဖြည်းဖြည်းလျှောက်မြန်မြန်တောက်ဖြည်းဖြည်းလျှောက်ဖြည်းဖြည်းလျှောက်မြန်မြန်တောက်ဟာလားစားတဲ့လူကလည်းမြန်မြန်စားဖြည်းဖြည်းလျှောက်ဖြည်းဖြည်းလျှောက်မြန်မြန်စားဒါမိုးလေးတွေလို့ဘယ်လိုဘယ်ထိသွားမလဲဝူစုလုတ်တဲ့နေရာအထိရောက်အောင်အဲ့လောက်ဆိုရင်တော့ဝူစုနေရာရောက်ပြီဆိုရင်ခမည်းကဆက်လေးက၄၅ဘွာသာလောက်ကျန်တယ်ဒါလေးကိုအောင်ထိုင်ပြီးတောက်လိုက်အောင်ဆိုမရဘူးတော့ဗျထိုင်ပြီးဆိုတာနဲ့အဲ့ဆက်လေးကိုပြစ်ပလိုက်တော့ထိုင်ပြီးဆိုရနာကွန်သမားလည်းဗဇက်ကကွန်ကိုကိုလီလုပ်ပြီးတော့ထွေးထုတ်လိုက်တော့တော်ပြီအဲ့လောက်ဆိုရင်ဗိုက်ခမည်းကွန်200လောက်လည်းစားပြီးွားပြီဆက်လိုက်ကလည်း2ချိန်လောက်တောက်ပြီးွားဗဇက်မှာရှိတဲ့ဂရွင်းဟဟလာအချင်းဖောက်မှုနဲ့ပတ်သက်ပြီးတောင်းဆိုချက်ကလည်းဟဟလာကြည်အေးလောက်ဝီးလို့ထင်ဟဟလာဗဇက်ကလည်းမာဖလုပ်လိုက်အဲ့တော့စိတ်တွေကတော့မရဘူးတောက်ချင်တယ်စားချင်တယ်အဲ့တော့အဲ့ဒီစိတ်ကိုခမည်းကဘာလို့အောင်လဲထိတ်ထောဗဇမကွန်စားတတ်တဲ့လူဟာဟာလားအခုလို့ဝါဖြီးပြီးဝါပြီအချိုးရင်အချင်းနဲ့အငန်းနေပိုင်းညာအကုန်စားလာတောက်တဲ့ပြီးတော့ဗဇက်ကခြင်ဆုံတယ်သူကကွန်ထဲရမှာဒီအချင်းတက်ကပြတ်ဆလိတ်သမားလည်းဆလိတ်ထဲရမှာအခုကွန်လည်းထဲပြီးပြီဆလိတ်လည်းထဲပြီးဗဇက်အနေထားတော့မှန်သွားပြီဒါမှစိတ်အနေထားကမမှန်သေးဘူးစိတ်ကဂျိုးရှမှာရှိနေတယ်ဆလိနကောမအဲ့ဒီစိတ်ရဲ့ဂျိုးရှ်ကိုဘာလို့ ਆ မလဲအုံနောက်ဆိုတဲ့ဟိုးရှ်နဲ့သူ့ကိုပြန်ပြီးတော့မှတပ်ပြရဒါကြောင့်မလို့ရမဇန်လမှာအဓိကကဘာလဲဒီနဖ်ဆာနီယက်မိမိရဲ့စိတ်နှလုံးသားကိုထိန်းချုပ်မှုဟာနံပါတ်1အရေးကြီးဆုံးပဲအဲ့ဒါကိုမထိန်းချုပ်နိုင်ခင်ဗျဆပယ်လက်လို့လို့မရတလာတော့ဂျက်ဂရာနဲ့ပဲသွားနေအဲ့တော့ဂျက်ဂရာနဲ့ပဲသွားနေမှာဆိုရင်ခမည်းရဲ့ရိုးစာခမည်းရဲ့အီသီကပ်တွေအကုန်လကားပြောပါဒါကြောင့်မလို့အီသီကပ်ထိုင်တဲ့မိတ်ဆွေတွေကဘာလို့အောင်မလဲတတ်နိုင်တဲ့အချိန်မှာဟာလားနမ၅ချိန်ဖတ်မယ်ဟဲ့လားမဂရီဘီဟာလားသူအဝါမင်ဖတ်မယ်ဟာလားပြီးွားပြီဆိုရင်ဟာလားသူနဖီလ်တွေဖတ်ထားလိုက်ထိုင်လိုက်အရန်ညောင်းလို့ဆိုထိုင်လိုက်ထိုင်ပြီးကုရ်အာန်တီလာဝတ်လို့ဟာလားဒါမှမဟုတ်တက်စဘီပါဆောင်းတာအကောင်းဆုံးကတော့အီသီကမှာဟလာနှစ်ဦးသုံးဦးရှိခဲ့မှဆိုရင်တက်စဘီယာကျွန်တော်တို့ဟိုစိတ်ပရီးပေါ့စိတ်ပရီးနဲ့တက်စဘီကိုသုံးတာအကောင်းဆုံးပဲဟိုနံပါတ်နဲ့ဥစ္စာကိုသုံးတာအတန်မီတဲ့ဥစ္စာရှိဟိုစတီးနဲ့လားတခါနဲ့တောက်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 နဲ့အဲ့ဒီအတန်မီအခင်ဗျာညာ12နာရီ10နာရီ
အဲ့ဒါဇေကေလို့ချင်တော့အဲ့ဒါနဲ့ခမရလို့တော့ဥမာလာအီလာအီလလာမုဟမ္မဒုရဆူလခမရအခေါ်ပေါင်း9000ဖတ်ချက်မိမိရဲ့မိဘအတွက်ကိုဖတ်မှဆိုရင်အဲ့ဒီမိဘကဂျန္နတ်ကိုဟဲ့လားဧကမုချရောက်ဟဲ့လားအဲ့တော့ဒီသက်စပီကိုခမရည7နာရီ10နာရီ9နာရီတချို့ဧတကပ်ထိုင်နေမိဆွေတဲ့ခဏနားတဲ့ခဏအိတ်နေတဲ့အချိန်ခမရဒီကနေတောက်နဲ့နေနေဟိုပေးကြတာဒီအနောက်ရက်ဖြစ်ဒါကြောင့်မလို့အဲ့ဒီစတီးနဲ့နှိမ့်တဲ့ဥစ္စာကိုမယူသွားပါဘူးဟုတ်လားဟို digital ပုံစံဆိုရင်တော့ရဒါမှမဟုတ်လေစိတ်ပရီးနဲ့ဥစ္စာနဲ့စိတ်အဲ့ဒါလည်းရနောက်ကိုယ်ရံဖတ်နေတဲ့အချိန်မှာကိုယ့်ရဲ့အတာကိုယ်နားလောင်းနဲ့ကြားယူတော့ပြီအေသကသမားဘာလို့ဒီမှာအေသကသမားကနှစ်ဝသုံးဝအရင်အချိန်နေမျိုးဆိုအရင်ရမဇန်လတွေဆိုရင်ဟုတ်လား15ရက်အယောက်20ပရီးဒီမှာရှိတဲ့ရံဝုံမြို့မှာဆိုဟလာမျိုးနယ်ဒီမှာဆိုလဲအနည်းဆုံး9ယောက်6ယောက်9ယောက်6ယောက်အဲ့လိုနေရှိကြတယ်အဲ့တော့တယောက်ကဘာလုပ်လဲဆိုသူ့အတန်လှအောင်သူ့အတန်ကောင်းဆိုရင်ပြာစားမှုနဲ့ဖိုက်ခမရအေတကပ်ပြတ်သွားတယ်အဲ့မှာလာပြီးတော့ပြာစားမှုလာမလုံးနဲ့အေတကပ်ကတွင်းနဲ့မှာမိမိရဲ့အတန်ကိုလာပြီးတော့မပြနဲ့ပြန်လိုက်ခမရအေတကပ်အန်ဒီရရှိတယ်အဲ့တော့ကုရ်အန်တီလာဝတ်လုံးမှာဆိုရင်မိမိရဲ့အတန်မိမိနဲ့နားနဲ့ကြားယုံလောင်းနဲ့ဖတ်ပါအေးတခုတော့ရှိတယ်ကုရ်အန်တီလာဝတ်လုပ်တဲ့အခါနှုတ်ကလည်းမလုံအတန်ကလည်းနည်းနည်းမှမထွက်ဘူးဗဇာကြီးကိုပိတ်ထားတယ်စိတ်နဲ့ကုရ်အန်ဖတ်တယ်အဲ့ဒီတီလာဝတ်မပိုင်ဘူးအခုရမဇန်လမှာဆိုပိုဆိုးတယ်တချို့တချို့တွေကပင်ပန်းတယ်ဟာလားနှုတ်နဲ့ဖတ်ရောအာချောက်တယ်ရင်းနေပူတယ်တဆွေးတွေကခန်းတယ်ဟာလားတခါရရှာတွေပဲ6ကလာစီးကျုသမားဆိုပိုဆိုးတယ်ငကိုရီကသူကအာချောက်တာအဲ့တော့ရူဇာထားတော့ပို6အဲ့တော့ကုရ်အန်ဖတ်တော့ပို8လို့မရအဲ့တော့ဘာလို့လဲဗဇတ်ပိတ်ထားတယ်အဲ့တော့စိတ်တွေကနေဖတ်တော့အဲ့တော့စိတ်တွေကဖတ်တဲ့ဥစ္စာကအကျိုးမဝင်ဘောင်းမဝင်ဆော်ဝါးလည်းမရအနည်းဆုံးနှုတ်ရှာလှုပ်ရမယ်အတန်နည်းနည်းလေးကိုးနားလောက်ကြာကိုးနားလေးလောက်တော့ကြာကိုးနားရဲ့ဘေးကလူရဲ့နားအထိကိုရောက်သွားစီရလည်းမလိုဘူးအေတကပ်အတွင်းနာမှာအဲ့လိုတိတ်ဆိတ်ညင်သာစွာနဲ့တဦးတယောက်ကိုအနှောင့်ယှက်မဖြစ်စေတဲ့အီဘာဒတ်မျိုးကိုလုပ်ရတချို့ဆိုရင်ဘာလုပ်လဲဆိုတော့ဟလာဟိုဥမရကစားအီတကပ်တမဖတ်ရတော့ဖတ်လို့ရတော့ဖတ်ဒါပေမဲ့တချို့ကဘာလဲဆိုဂျယ်ရီဂျယ်ရီနမတ်နဲ့စီရီနမတ်ရှိဟလာနမတ်၅ချိန်မှာဟလာဂျယ်ရီဖတ်တဲ့နမတ်က၃ချိန်ရှိတယ်စီရီနဲ့ဖတ်တဲ့နမတ်က၂ချိန်ရှိဂျယ်ရီနဲ့ပတာဖဂျယ်ရီမဂရီဘီအိရှာစတီနဲ့ပတာကဇိုဟရီအဆရ်ဇိုဟရီအဆရ်ကိုကြတော့သူကဟလာတိတ်ဆိတ်ပြီးတော့ဖတ်တယ်တချို့ကနားမလဲတိတ်ဆိတ်ပြီးဖတ်မှန်းနေအဲ့ဒါဒါမှဖဂျယ်နဲ့ဇိုနဲ့အဆရ်သူကကာဇာဖတ်တဲ့အချိန်မှာမပါလို့လဲအီမာမ်ကအရှင်းရနေပြီးတော့မှပထမနရကတ်ကိုဆူရာနဲ့ဖာတီယာနဲ့ဆူရာတကူကိုသူကအတန်နဲ့ဆိုတဲ့အတွက်သူကလည်းသူ့ကိုယ်သူတည့်အောင်တဲ့ဟုတ်လားအရီဖရက်ကိုကစားဖြည့်တဲ့နေရာမှာပထမနရကဆိုသူကဘာလို့လဲအလ္လာဟူအက်ဘာအလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီန်အရ်ရဟ်မာနီရဟီမ်သူအတန်နဲ့ဖတ်မရအဲ့လိုအတန်နဲ့ဖတ်လို့မရခမရဒီလိုအတန်နဲ့ဖတ်လိုက်ခြင်းအပြင်ခမရနမတ်မှာလည်းအနောက်ရှက်ဖြစ်တဲ့အရှိအခမရအနောက်ကဟုတ်လားအခန်းဒီမှာထိုင်နေတဲ့အီတိကပ်ထိုင်နေတဲ့မိတ်ဆွေတွေခမရအတန်ကြောင့်သူတို့ရဲ့အမလ်ဣဘာဒတ်မှာအနောက်ရှက်ဖြစ်သူတို့စိတ်ထိခိုက်အောင်လုပ်တဲ့အလုပ်ဆိုရင်အဲ့ဒီအီဘာဒတ်ပျက်စီးမှုပဲရှိတယ်။ဒါကြောင့်မလို့အွန်မတ်ဟာဘန္ဒာဟာဘန္ဒာအချင်းချင်းတဦးတယောက်စိတ်ထိခိုက်အောင်ဘာရည်ရွယ်ချက်နဲ့မှမလုပ်ပါဘူး။ရည်ရွယ်ချက်မရှိဘဲနဲ့လုပ်လို့မရ။တတိဝိရိယရှိရအဲ့တော့စိတ်နဲ့လည်းဟာလားသူတို့ပြင်မာတဲ့ပုံစံမျိုးမတက်ရောက်တော့ကိုလုတ်တာကတော့အလအတွက်လုတ်တာကိုအတွက်လုတ်တာကိုဧဘာသလုတ်တာဒါပေမဲ့သူ့အတွက်ထိခိုက်သွားတဲ့အတွက်ကိုအတွက်ပါဖြစ်သွားတယ်မကောင်းဖြစ်သွားဒါကြောင့်မလို့ဒီလိုဧဘာသလုတ်တဲ့နေရာမှာဒါရင်းတွေတတိထားအဲ့တော့ရေချိုးခြင်းလည်းဆိုရင်လည်းဟလာအားနေအခုကတော့နေရမ်းဘူးတော့ဘာလုပ်လဲဆိုတော့ခဏခဏရေချိုးခြင်းပါအဲ့လိုတော့ချိုးလို့မရဘူးဧသိကတော့အနေနဲ့ဟလာနာပတ်ဖြစ်သွားရေချိုးရရေချိုးရမယ်ဟာဂျက်ဖြစ်သွားတယ်။ तू อ่ะရေမချိုးလို့မရအောင်အဲတလံဖြစ်သွား။ရေချိုးอ่ะ तू အထိုင်ခင်းနေပါတယ်အကောလုံးရှော်ပြရ။အဲ့ဒီအဝတ်စားတွေပါတယ်အကောလုံးချက်ချင်းရှော်ပြရ။အဲ့တော့ရေချိုးမှုကအရေးမကြီးဘူး။ဒါပေမဲ့ तू อ่ะအယမ်းပူတယ်။
ဧတကပ္ပမကအယံပူတယ်အဲ့တော့ဘာဖြစ်ရေချိုးလိုက်စိတ်လေးနဲ့တက်တာမလားဆိုပြီးတော့မှရေချိုးဖို့မလိုတဲ့အနေထားမှာရေသွားချိုးမှာဆိုရင်အဲ့လိုမျိုးရေချိုးခြင်းရောတာတာတရားတော့သွားမချိုးနဲ့အေးချွေးတွေနဲ့ဘာရင်းနဲ့အယံအို့ကိုဟာလာမနေတက်မထိုင်တက်ဖြစ်လာချွေးတွေကဘာလဲနေရတဲ့အယံပြင်းတယ်ဂျိုင်းချွေးတွေဘာတွေအခန်းထဲမှာလဲအနှံ့နေရထွက်လာကိုခန္ဓာချွေးရဲ့အနှံ့တချို့ချွေးချွေးရှိတယ်လေအနှံ့ကဘေးရကူမခံနိုင်ဘူးအဲ့တော့ကိုချိုးရလေကိုအဲ့လိုအနှံ့ရတယ်ဆိုရင်အဲ့လိုမျိုးချိုးမယ်ဆိုရင်တော့ချိုး။ဘာသာ park staff နဲ့မွေးမွေးကြံကြံရှိဖို့လည်းလိုတယ်။ဟုတ်လား။နန်းစော်နေတဲ့ဟာလက်မျိုးနဲ့အိမ်ပါစစ်လောက်ပါတဲ့အဖြစ်မျိုးလည်းမဖြစ်ပါစေနဲ့။ဟုတ်လား။အញ្ញာဆိုးမှရေချိုး။အဲ့တော့ရေချိုးတဲ့အချိန်မှာလည်းလိုအပ်တဲ့ရေချိုးမှုရဲ့အတိုင်းအတာနဲ့ချိုးပါ။အချိန်ဝအလောက်အကြိုက်ဆွဲပြီးတော့လည်းရေထဲမှာစိမ့်နေပါလား။အဲ့ဒီတော့အဲ့မှာသွားပြီးတော့အချိန်ကုန်နေမှဆိုရင်ကျွန်တော်တို့အေတေကကထိခိုက်လာတယ်။ဒါကြောင့်မလို့ရေကိုရေရဲ့အတိုင်းလွတ်အပ်ချက်ရှိသလောက်ဝချိုးရအောင်။ဒါကအေတေကအတွင်းနဲ့မှလည်းမဟုတ်ဘူး။ခဲတနည်းပတ်လုံးအိမ်မရှင်တိုင်းဟာရေသုံးတဲ့နေရာမှာစီမင်းစည်းကမ်းနဲ့သုံးအောင်။မသုံးရင်အဲ့ဒီရဲ့ရေရဲ့ဟာလားသုံးဆွဲမှုရအပေါ်မှာလွန်ဟာလားအပိုလိုဖြစ်သွားတယ်ပူရှံမှုတွေကိုကတုံးဆွဲတယ်ဆိုရင်ကာယမနစ်ချိုင်တာအဲ့ဒီအဖြစ်တွေကိုကိုခံရတယ်။ဒါကြောင့်မလို့အေတေကထိုင်တဲ့မိဆွေတွေကိုအလောင်းရှင်မြတ်ကအဲ့မှာတမချင်းမြင့်ထားတဲ့ချင်းမြင့်မှုတွေရှိတဲ့နေရောညရောစက္ကမလသူတို့ရဲ့ဟလာအမလ်အီဘာဒတ်တွေကိုအလားလက်ခံတဲ့အထူးသဖြင့်သူတို့ရဲ့ဒူအောပူလက်ခံ။ဘာဖြစ်လို့လဲဒီကျင့်တယ်ကအတ္တရဲ့ဟဘီဘ်အလ္လာဟ်ရဲ့အချစ်တော်တမန်တော်မြတ်မုဟမ္မဒ်ရာဆူလ်လာဆလ္လာလဟ်အလိုင်းဝဆလမ်ကိုရတယ်အူဇောပထမဒီအေတေကဘုထိုင်ခဲ့တဲ့ကျင့်စဉ်ကျင့်ရဖြစ်တဲ့အတွက်ဒီအမလဟာဘုရုထိုင်ခဲ့တမန်တော်ရဲ့ရှေဖာဇ်ကိုသူရအလ္လာဟ်ရဲ့ခြေနှံ့မှုတွေရအဲ့တော့အလ္လာဟ်ကလည်းငါအချစ်တော်ထိုင်တဲ့အေတေကဘုကိုငါရဲ့ဘန္တာထိုင်ဘတ်စကယာမနိကျန်အဲ့ဒီပုဂ္ဂိုလ်ကတမန်တော်နဲ့အနီးအနားဆုံးမှာနေရလိမ့်အဲ့တော့အေတေကဘုထိုင်တဲ့မိဆွေတွေအားလုံးအလ္လာဟ်ရှင်အေတေကဘရဲ့စီမင်းစည်းကမ်းအတွက်နဲ့မှာဟလာထိုင်ပြီးတော့မှအေတ္တကဖြင့်ပါပန်တိတခုအေတ္တကဖြင့်ဟလာအောင်မြင်မှုတခုအလ္လာရှင်ပေးနိုင်မှုအတွက်အလ္လာရှင်သူတို့ရဲ့ဟလာကိုယ်ထဲမှာရှိတဲ့အင်းအားတွေသူတို့ရဲ့နှလုံးသားတွေထဲမှာရှိတဲ့ဟလာခံယူချက်တွေအားလုံးကိုအလ္လာရှင်အင်းအားအပြည့်ဖြည့်ပြီးတော့မှပြည့်ဝတဲ့အေတ္တကထိုင်နေတဲ့တော်ဖစ်အလ္လာရှင်ချင့်မြင့်ပေးသနာတော်မူပါသည်ဆုဘဟာနာရော့ဘီကရမ်ဘီလ်အစ်ဇတ်ယမ်မာယူဆီဖွန်وسلام على المرسلين والحمد لله رب العالمين.